Alawe Minglawa, Dikani Maro, A History of War in Six Glasses Sure Sa Otega, Gababoma Shi Jason Tausia Pide, Bia Jaune, America Yet Nangano Tausia Takutupe Pinide, Coca Cola Jango, Miawe Bijamari, Bia. Patama Zone in it, Bia Yet the Mindango Lila Gia Ama, Bia go a gukema polare, Kippo Tausia Takulo Tinted Jabime, Decade Amaro, Biaha. Luta Maima, she got laying, she itasso, tausia to cook, piniago, driabare. Bia yet the mindango, a che cambodra. BC the town gala loga. La jenya won data lo corre. Nire pile, miwango, lila jibo lubare. Eri ke, eri data got luriha. Leia saipio murigo, melota ja debe. Ye gia, mienu yamada. Lele, nitain jabare. Throwha a male like jadalu. The bawa time pound it, the diwalanigule, so you sat out jabare. The gallop, bama sazia machine. Ojo, and nayanigo, two yai chibi, she net yo sara. Sampio pio sara root lo jabare. Denny maro, thrulum yet tarret, sampio diha, shen neng a jarret car. Two tarret, yam le muri, chilabi, and milk the season at shiniago, do she ke jabare. Di yerega, lurigo, nene muit seva dire. Degero and nanny dema pare kasi daha. So soot la jema, the jab hip young wabi. Jen nenge jarret kama. Le do dema she et the bawa the say yinet wb. Echo hop hip young le dora down. Be ya single jow lara pipare. Daha be ya pipola jin nagwega lua chata kubabe. Be ya ha. Lure di twin gera mohobe. Madodasa dre she get it thousia the cook pite loop yonai mare. Patamazo, Lulo Biago, but do such a cadele sura guro, a teacher, mapionai mabu. Dabime, Luriha, Bia doshi munet, but the bee, a yer say lo shage the loo, dota gamo ao, thou shalt josa gejara suraro at the jababe. Luriha, Bia yet jada, po gaulan in the loo, Bia yet a bien biogule, chain yip young lay la de jabare. Dilonet, Bia a musa bounsoha. La chan ye won di dama, satin topo la gebarore. BC tonal la maro, ye de pile niga, eachin it, meso poti mia di dama. A sozo loop her city, satin popa kejadalo, bia hale, eri di daga luria, attainment a pio yamagata coop pila gebare. Duruga, bia tauduriha, loop her zinet, nida de, new dari pibi, bia matauta de durigaro, lu yaini pidelo, dama jabare. Ari lupwe ziriha, Bia go pia pia la sound, look usa jabi, pia the keniga, thuro de gay she down, Lurego tate piabo drap, Bia chalo bongo, Luda mionego, then make it a pitelo, yonji jabare. Daja ari kika, bada ye a canarine, she puzo, bori male, Bia go a topu gejarago, driabare. Bia ha, Ludari, a sata ute male, a diga jare a say by the bind pitelo. Pisi osa, a third as you a jama majui ludaha, bia go tau don jabare. Eri kaka tenge jenny subi, bia de jare a to do tau chenha, can mean jinny muet tingi data kubabe. Bia ha, we beche mu bones and a kuninele, di she keba de eh? Piramidigo di sao keret salo e lo dari ha, lo canine biarigo yashi jabare. Eri donga dama lo the matio yet loca ha. Mouli ngalone, bia lilida pibare. Dilo jeka laza quo muri lodeka, say him upon it, she drop lura laja, majagema, juni faulo corre, she hung sayini, trouble la gebare. Eri she hung madanego lila jime so ye, bia go nene ne poti lana mare. Upama apin, she jas on bowing besidine. A sozo alcohol a thumbu madaniha, bianet sasaniago driabare. Sapi dema triare bia nemerigale, same with Zazia babe. Eat a gabiari dema, a cho bia nemerigo. Lapa gamondo a ya, netto da. Pioshin mugo, sound jim be do ya. Satapi popia tarago, triabare. Coca cola. A gusabi, luji lungemi, tau toni jare, Coca cola ne peta de, the mind down it, the gonsiarigo, salat nyawi be do babe. Coca cola down pioin, soda jangule, tape your map chipalime. Soda yego, Joseph Priestley lo corre, England lumio de uga, a yet chessa yo de kuma, satin, do she care a pipare? Duga be a chette, ore de ga tolare, gusti ha, minye de lo jadalu, genele jolo yare surago, do she gebare?
ဒီ gas တွေဟာ carbon dioxide ဖြစ်ပြီး carbon dioxide ကိုရေနဲ့ရောလိုက်တဲ့အခါဆိုဒါဖြစ်ပေါ်လာပါတယ်။1990ပြည့်နှစ်တွေမှာတော့ဆိုဒါလုပ်ငန်းဟာဥရောပမှာတော်တော်လေးဖြစ်ထွန်းနေပါပြီ။1805ခုနှစ်မှာဘန်ဂျာမင်ဆီလီမန်လို့ခေါ်တဲ့ရေတက္ကသိုလ်ပါမောက္ခဟာလန်ဒန်မှာပလင်းနဲ့ထည့်ထားတဲ့ဆိုဒါတွေလူကြိုက်များနေတာကိုတွေ့မြင်ခဲ့ပါတယ်။သူဟာအမေရိကန်ပြန်ရောက်ချိန်မှာဆိုဒါကိုဘုံနဲ့ထည့်ပြီးတငယ်ချင်းတွေကိုပေးခဲ့ပါတယ်။ဒီလိုနဲ့လူတွေဟာစီးပွားရေးအခွင့်အလမ်းတစ်ခုကိုမြင်သွားခဲ့ကြပြီးပလင်းနဲ့ထည့်ထားတဲ့ဆိုဒါရေတွေကိုရောင်းချလာခဲ့ကြသလိုရောင်းအားလဲကောင်းခဲ့တာကိုတွေ့ရပါတယ်။နောက်ပိုင်းမှာဂျွန်မက်ထရူးစ်လို့ခေါ်တဲ့တီထွင်ပညာရှင်တဦးကဆိုဒါပလင်းတွေကိုအလိုလျောက်ထုတ်နိုင်မဲ့စက်တွေကိုတီထွင်ပေးခဲ့တာကြောင့်ဆိုဒါကိုအလုံးရင်းနဲ့ထုတ်လုပ်လာနိုင်ခဲ့ပါတယ်။လူမှုပညာရှင်တချို့ကဆိုဒါဟာအမေရိကန်ပြည်ထောင်စုရဲ့အသက်ဝိညာဉ်ဖြစ်ပြီးဒီမိုကရေစီရဲ့သင်္ကေတတစ်ခုဖြစ်တယ်လို့ယုံကြည်ကြပါတယ်။ဒါပေမဲ့ဆိုဒါဟာအမေရိကန်ပြည်ထောင်စုရဲ့တစိ့တစ်ပိုင်းသာဖြစ်ပြီးတကယ့်နိုင်ငံတော်တောက်စီယာမျိုးဟာမရှိမနှောက်မှထွက်ပေါ်လာခဲ့ပါတယ်။အမေရိကန်ရဲ့အနာဂတ်နိုင်ငံတော်တောက်စီယာကိုဖန်တီးပေးခဲ့သူကတော့ဂျွန်ပပါဒန်ဆိုတဲ့ပုဂ္ဂိုလ်တဦးပါပဲ။ပပါဒန်ဟာဂျော်ဂျီးယားပြည်နယ်မှာအတလနာမျိုးကဆေးစီယာတဦးပါ။သူဟာအစပိုင်းမှာအယ်ကိုဟောကိုကာပင်ရဲ့အရွက်ကိုကာဆန်ကိုရောပြီးတောက်ဆေးဖော်ရောင်းခဲ့ပါတယ်။သူ့ရဲ့ဆေးဟာရောင်းအားကောင်းခဲ့ပေမဲ့မကြခင်မှာပဲအတလနာအစိုးရကအယ်ကိုဟောပါတဲ့တောက်ဆီယာမှန်သမျှကိုတားမြစ်ပိတ်ပိတ်ခဲ့တာကြောင့်ပပါဒန်လည်းအတော်အကျက်ရိုက်သွားခဲ့ပါတယ်။ဒါကြောင့်သူဟာကိုလာရွက်ကိုလာဆန်တကြားနဲ့ဆော်ဒါရီကိုရောပြီးနောက်ထပ်တောက်ဆီယာတစ်တမျိုးကိုတီထွင်ခဲ့ပါတယ်။ဒီချိုရီကိုတော့အဓိကပါဝင်ပစ္စည်းနှစ်မျိုးရဲ့နာမည်ကိုအစွဲပြုပြီးကိုကာကိုလာလို့နာမည်ပေးခဲ့ပါတယ်။ဒီပြောရေးဟာအယ်ကိုဟောလုံးဝမပါဝင်တယ်လို့ကိုလာရွက်နဲ့ကိုလာဆန်တို့ကလည်းလမ်းဆက်မှုကိုပေးပါတယ်။ကိုကာကိုလာဟာစတင်မိတ်ဆက်ခဲ့ပြီးချိန်မှာပဲစားသုံးသူတွေကြားထဲမှာတမဟုတ်ချင်းရေပန်းစားသွားခဲ့တာကိုတွေ့ရပါတယ်။စားသုံးသူတွေကိုပုံမို့ဆွဲဆောင်နိုင်မှုအတွက်ကိုကာကိုလာဟာသူတို့ရဲ့ဖြော်ရည်ကိုဆေးဝါးတစ်ခုဖြင့်မကြော်ညာပဲလမ်းဆန်းစေတဲ့တောက်စီယာတစ်ခုဖြင့်ကြော်ညာခဲ့ပါတယ်။ခလေးတွေကိုဆွဲဆောင်နိုင်ဖို့အတွက်လည်းကိုကာကိုလာရဲ့ကြော်ညာတွေမှာပျော်ရွှင်မှုနဲ့နှစ်သက်ဝမ်းမြောက်မှုပုံရိပ်တွေကိုထည့်သွင်းကြော်ညာလေးရှိပါတယ်။ကမ္ဘာစီးပွားပြတ်ကပ်လို့အချိန်ကာလမျိုးမှာတော့ကိုကာကိုလာရဲ့ကြော်ညာတွေမှာပျော်ရွှင်မှုနဲ့စိုးရိမ်တော့ကကင်းတဲ့ကမ္ဘာကြီးကိုတွေ့မြင်ရပါလိမ့်မယ်။ကိုကာကိုလာကုမ္ပဏီဟာကမ္ဘာစီးပွားပြက်ကပ်ကာလအတွင်းမှာတော့ဆက်လက်ကြီးပွားအောင်မြင်နိုင်ခဲ့တဲ့ကုမ္ပဏီတစ်ခုလည်းဖြစ်ပါတယ်။1930ပြည့်နှစ်အကုန်လောက်မှာကိုကာကိုလာဟာအမေရိကန်နိုင်ငံသားတိုင်းရဲ့စိတ်မှာအခိုင်အမာနေရာယူထားနိုင်ပြီးဖြစ်တယ်လို့အမေရိကန်နိုင်ငံသားတိုင်းကလည်းကိုကာကိုလာကိုနိုင်ငံကိုယ်စားပြုလုပ်ငန်းတစ်ခုဖြစ်မှတ်ယူထားကြပါတယ်။ဒုတိယကမ္ဘာစစ်မှာလည်းကိုကာကိုလာဟာအရှုံးခံခဲ့ပြီးတတိုင်းပြည်လုံးကအမေရိကန်စစ်သားတိုင်းကိုဈေးတက်တတာနဲ့ဝယ်ယူတောက်သုံးဝင်ပေးခဲ့ပါတယ်။ဒီလိုလုပ်ခဲ့ခြင်းကြောင့်ပြည်သူလူထုတွေဟာကိုကာကိုလာကိုမျိုးချစ်စိတ်နဲ့အတူတွဲမြင်လာခဲ့ကြပြီးစစ်ပွဲကာလအတွင်းမှာတော့ကိုကာကိုလာဟာရောင်းအားကောင်းနေခဲ့တာကိုတွေ့ရပါတယ်။အမေရိကန်စစ်သားတွေဟာနိုင်ငံသားမှရှိတဲ့ကိုကာကိုလာထုတ်လုပ်ရေးစက်ရုံတွေကိုတွားရောက်ကာကွယ်ဖို့တာဝန်ယူပေးခဲ့တာကြောင့်ကိုကာကိုလာဟာစစ်စင်ရေးပန်းနိုင်တစ်ခုလိုဖြစ်နေပါတယ်။တချို့စစ်သားတွေဆိုရင်ကိုကာကိုလာကိုမတောက်ရမနေနိုင်အောင်စိုက်နှစ်တက်ကြပြီးအရန်တံမိုးထားကြတယ်လို့သိရပါတယ်။တခါတော့ကပစိဖိတ်တိုက်ပွဲမှာဂျပန်လေယာဉ်၅စီးကိုပစ်ချနိုင်ခဲ့တဲ့ပိုင်လော့တယောက်ဟာကိုကာကိုလာတပူးကိုစုချင်းမြစ်မှုဖြစ်လက်ခံရရှိခဲ့ပူပါတယ်။ဒီဖြော်ရည်ဟာသူ့အတွက်အရန်တံမိုးရှိတာကြောင့်သူကိုယ်တိုင်မတောက်ရက်ပဲသူ့ဒဏ်ရာကိုခွဲစိတ်ကုသပေးခဲ့တဲ့ဆရာဝန်ကိုလက်ဆောင်ပေးခဲ့တယ်လို့သိရပါတယ်။ကိုကာကိုလာဟာစစ်ပွဲအတွက်ရိတ်ခါထောက်ပံ့ရေးမှာလည်းမပါမဖြစ်တာကြောင့်ကိုကာကိုလာကုမ္ပဏီဟာစစ်ပွဲကာလအတွင်းမှာအခြားကုမ္ပဏီတွေလိုတကြားဝေစုကန့်သတ်မခံရပါဘူး။အခြားကုမ္ပဏီတွေကတကြားကိုလိုတလောက်မရတဲ့အတွက်ထုတ်လုပ်နိုင်စွမ်းရောကြခဲ့ကြပေမဲ့ကိုကာကိုလာကတော့သူတို့ရဲ့ထုတ်လုပ်မှုကိုပုံမှန်တိုင်းထိန်းထားနိုင်ခဲ့ပါတယ်။စစ်ပွဲတွင်းမှာကိုကာကိုလာဟာကမ္ဘာတစ်လွှားကစစ်မြေပြင်တွေအတွက်ထုတ်လုပ်ရေးစက်ရုံတွေ64ခုလောက်တည်ဆောက်ပေးခဲ့ပြီးကိုကာကိုလာဘူးပေါင်း10ဘီလီယံထိထုတ်လုပ်ပေးခဲ့ပါတယ်။ကိုကာကိုလာဟာအမေရိကန်စစ်သားတွေကနေတဆင့်
နိုင်ငံခြားသားတွေစီကိုလည်းပြန့်နှံ့ရောက်ရှိသွားခဲ့တာကြောင့်နောက်ပိုင်းမှာတကဘာလုံးကိုဖြန့်ချီရောင်းချနိုင်တဲ့အဆင့်ထိရောက်ရှိလာခဲ့ပါတယ်။နောက်ပိုင်းမှာနေတူးဖွဲ့ပေါ်ပေါက်လာတာကြောင့်ကိုကာကိုလာဟာအမေရိကန်ပြည်အောင်စုမှသာမကဥရောပတိုက်တစ်ခုလုံးရဲ့တံပိုးထားစရာသင်္ကေတတပွဲဖြစ်လာခဲ့ပါတယ်။ကိုကာကိုလာဟာတကဘာလုံးဆိုင်ရာကုန်သွယ်မှုဈေးကွက်ကိုစတင်လုပ်ကင်ခဲ့တဲ့ကုမ္ပဏီဖြစ်ပြီးကမ္ဘာနေရာဒေသ200ကျော်မှာရုံးခွဲတွေဖွင့်လှစ်ထားခဲ့ပါတယ်။စီးပွားရေးအကြောင်းတွေမားကတ်တင်းနည်းပြုဟာအကြောင်းတွေကိုပြောရင်လဲကိုကာကိုလာကုမ္ပဏီဟာမပါမဖြစ်ပါပဲ။ Business Week မဂ္ဂဇင်းရဲ့ကမ္ဘာတံပိုးရှိသောအမှတ်တံဆိပ်တွေထဲမှာလဲကိုကာကိုလာကသာထိတ်ဆုံးစစ်မှာနှစ်ပေါင်းများစွာနေရာယူထားခဲ့တာပါ။အမေရိကန်ပြည်တော်စုရဲ့အင်အားကြီးလာမှုနဲ့တကဘာလုံးဆိုင်ရာကုန်သွယ်မှုတွေကိုကိုကာကိုလာနဲ့အတူတွဲဖက်တွေ့မြင်ရမှာဖြစ်ပြီးကိုကာကိုလာဟာ21ရာစုကိုကိုစားပြုနိုင်တဲ့တောက်စရာဖြစ်တယ်လို့ပြောရင်လွန်မယ်မထင်ပါဘူး။စာရေးသူတွန်စတန် H ကရေးသားဖော်ပြထားပါတယ်။ဒါကတော့ A History of War in 6 Glasses စာအုပ်ထဲမှာပါတဲ့တောက်စရာ6မျိုးတည်းကနေ2မျိုးကိုမိတ်ဆက်မျှဝေပေးထားတာဖြစ်ပါတယ်။ဒီစာအုပ်မှာ Wine, အရက် Coffee, လက်ဖက်ရည်ဆိုတဲ့နောက်ထပ်တောက်စရာ4မျိုးအကြောင်းကိုလည်းဖော်ပြပေးထားပြီးဒီတောက်စရာတွေဟာလူတွေကိုစိတ်ကျဉ်နှံ့မှုရယုံတာမကတမိုင်းနဲ့တူစင်ကယ်ပြောင်းလဲလာပြီးတမိုင်းဝင်ဖြစ်ရတဲ့ကိုပါမထင်မှတ်တဲ့နည်းနဲ့တက်ရောက်မှုရှိနေတာကိုတွေ့ရပါတယ်။ကျန်တဲ့တောက်စရာလေးမျိုးချောင်းကိုတော့ရွှေနှုတ် application မှာ member ဝင်ပြီးအပြည့်အစုံကိုဖတ်ရှုလေ့လာဖို့တိုက်တွန်းလိုက်ပါရစေရှင်။